ไอ้เฉยมาเยชูอ่ะตะเป้ดอเรโกပြောတယ်จิဒီมาอลุงเวลาแท้เยลูอาลองแท้มาတယ်ဒီမုတ်ဆိုးมาแท้တယ်ဒီနေ့อลุงเวอะอะอาซงဖြစ်တယ်ဘာကြောင့်ဘုရားသခင်ကဒီနေ့ဒီမုတ်ဆိုးมาပေးတဲ့အရာကိုအများဆုံးလို့တတ်မှတ်တာလဲဒီနေ့ဒါစိတ်ဝင်စားစရာကောင်းပါလားသူ့အแท้มาပေးကန်းခြင်းနဲ့စိတ်စေတနာကိုဘုရားသခင်ကမြင်လို့ဖြစ်ပါတယ်အင်းဒီသူ့ရဲ့ပေးကမ်းခြင်းကိုဘုရားသခင်ကမြင်တဲ့အချိန်မှာသူ့ရဲ့ဘာသာအများဆုံးကိုဘုရားသခင်တတ်မှတ်တာဖြစ်။အင်းဒီသူ့ရဲ့သရမှာပဲလား။ဒီနေ့စေတနာစိတ်အားထပ်တိုင်းနေဆိုကျွန်တော်တွေ့ရတယ်။ဘုဆုံးမှာပေးကမ်းနေခြင်းဟာဒီနေ့သူကယုံကြည်ခြင်းနဲ့ပေးကမ်းနေခြင်းဖြစ်ပါတယ်။သူ့မှာမရှိပါဘူး။သူ့မှာသူ့ကိုပေးမဲ့သူမရှိပါဘူး။သူ့မှာခက်ခဲပါတယ်။ဒါပေမဲ့ဖဲလိုက်။ဘုရားကိုသူပေးတဲ့အချိန်မှာဘုရားသူ့ပြန်ပြီးကောင်းချီးပေးတယ်ဆိုကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်။ဒီနေ့အားပေးခြင်းနဲ့ဒီနေ့ကျွန်တော်တို့တရားထဲမှာလည်းလေဘာနဲ့သူလဲပေးကမ်းခြင်းဆိုတာကလေဒီနေ့ကျမတို့ပေးတဲ့အချိန်မှာလေမရှိတော့တယ်လို့ကုံသွားလို့ခံစားရပေမဲ့ဖယားတခင်ကတဘာဝလို့ဖယားတခင်ပြန်ထောက်ပံ့တာဖြစ်တယ်ဒီနေ့တင်ဖယားကိုပေးတဲ့အချိန်မှာဒီနေ့တင့်ကိုလည်းပေးခြင်းတယ်လို့အများကြီးရှိလာတာဖြစ်ပါတယ်ဟာလေလုယာအာမင်လူတွေကအမောက်များတာကိုများတယ်လို့မြင်တယ်ဒါပေမဲ့ဖယားတခင်မျက်လုံးမှာကတော့ဒီနေ့ဒီမုတ်ဆိုးမှာဒီနေ့သူ့မှာခက်နဲ့ပေးတဲ့အရာစေတနာနဲ့ပေးတဲ့အရာသူ့ကိုယ်စားသူစားရမယ်အစားသာစွန့်ပြီးမှဒီနေ့ဖခင်ကိုပေးတဲ့ရာကိုဖခင်ကအများဆုံးလို့တတ်မှတ်တာဖြစ်ပါတယ်မိတ်ဆွေအားပေးခြင်းနဲ့ဒီလိုကာလမှာဒီနေ့ကျမတို့ကဂျားကာလမှာဒီနေ့ကျမတို့ဟာဒီနေ့ဘာလို့ရမလဲဒီနေ့ကျမတို့အသက်တာထဲမှာဖခင်အမြင်နဲ့အသက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့အခုကာလမှာတင်ပေးတဲ့အချိန်မှာနေကောင်းနေလိမ့်မယ်ဒါပေမဲ့အားပေးခြင်းနဲ့ဖခင်အမြင်မှာအများဆုံးလို့ဖခင်ကတတ်မှတ်ထားတာဖြစ်ပါတယ်ဟာလေလုယာအာမင်ဒါကြောင့်မို့ဒီနေ့ကျမတို့တတ်တာထဲမှာကျမတို့ဒီနေ့ဘလို့မြင်ရမလဲကြာကာလမှာကျမတို့ကဖခင်ရဲ့ဂတိတော်တွေကိုမြင်ဖို့လိုအပ်တယ်။ဖခင်တကယ်ထောက်ပံ့ခြင်းကိုကျမတို့ကမြင်ဖို့လို။ဒီနေ့ကျမတို့ဖခင်တကယ်ထောက်ပံ့ခြင်းကိုကျမတို့ကဒီနေ့ယုံကြည်ပြီးမှကျမတို့ကဒီနေ့ပါဝင်ဖွဲ့ရတဲ့လေလိုအပ်တာဖြစ်ပါလား။ဟာလေလုယာအာမင်။ဒီမှာလည်းဘာတွေ့ရလဲ။ဒီနေ့ဒီအမျိုးသမီးပေးတဲ့အရာကအမြဲနည်းတယ်ဆိုပေမဲ့ဖခင်တကယ်အမြင်မှာတော့အယံများလို့ဆိုတော့တွေ့ရတယ်။အဲ့တူကလူမျိုးတွေဟာဒီနေ့တိုးထဲမှာပဲနှစ်ပေါင်းများစွာလဲပြီးမှခါနံပြီးကိုမဝင်ရအောင်ဖြစ်တယ်။ဘာကြောင့်လဲဆိုသူတို့အမြင်ဟာအတိတ်ကအရာတွေဆွဲလန်းနေတယ်။နေ့တိုင်းမှာဖခင်စစ်တဲ့ဆောင်မအောင်လို့ကြောင့်မလို့ဒီနေ့ခါနံဒီကိုဝင်ရောက်ပဲခါနမီကိုဝင်ရတဲ့တော့ယောရှုနဲ့ကာလက်ပြီးတော့အသက်20အောက်လူငယ်တွေကပဲဝင်ခွင့်ရတာဖြစ်ပါတယ်။နော်ကျမတို့ဒီနေရာမှာတပါဝါတော့အမြင်ကဘယ်လိုမျိုးလဲ Prophet ယေဇကျေလကိုဘုရားခင်ကတော့အယောစုတွေထဲမှာခေါ်သွားပြောတယ်။အယောစုတွေကအသက်ရှင်နိုင်သလားတဲ့နော်အဲ့လိုပြောတဲ့ချိန်မှာကျမတို့မျက်စိနဲ့မြင်တဲ့မျက်စိဆိုရင်တော့မရှင်နိုင်ဘူးဖြစ်တယ်။အယော6တွေကနေပြီးတော့လူအသက်ရှင်လာဖို့ဆိုတာဒါမှဖြစ်နိုင်ဘူးလေနော်ဒါပေမဲ့ဖယားခင်ကယေစီကြီးလောက်ပြောချင်ယေစီကြီးလောက်ကဖြစ်လဲဖယားခင်ကလုံနိုင်တယ်ဆိုပြီးဖြစ်လဲသူကဝန်ခံပြီးမှသူကဖြစ်လဲဖယားပြောတဲ့အတိုင်းသူကပြောတာဖြစ်တယ်အဲ့ဒီအယော6ပုံမှာသူဘယ်လိုပြောလဲနော်တင်းတို့ဒီတဲ့တင်းတို့အပေါ်မှာတဲ့အကျိုးတို့ကိုငါတင်ရွေးတယ်ဒီနေရာပထမဆုံးအကျိုးတွေနော်ဒီအယိုးတွေပုံမှာသူက perfect ပြီးတော့အကျိုးတွေဖြစ်လာပါစေနော်ပြောမယ်ဆိုရင်အကျိုးတွေတက်လာနော်ပြီးရင်နော်အသားကိုဘာဖြစ်လဲတက်လာဟုတ်လားပြီးရင်အသက်ရှင်တဲ့လူဖြစ်ရမယ်တခုပြီးတခုချိန်ညာတဲ့အချိန်မှာသူချိန်ညာတဲ့အတိုင်းပဲအဲ့ဒီအယိုး6တွေကစစ်တက်ပြန်ဖြစ်လာတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ကျမဒီနေရာမှာဘာကိုပြောပြချင်လဲဒီနေ့ကျမတို့အခုလိုဂျားကာလမှာဒီနေ့ကျမတို့ကအနာဂတ်ကိုဒီနေ့ကျမတို့မမြင်ရအောင်ဖြစ်တယ်အနာဂတ်ကိုကျမတို့ပြောမယ်ဆိုစမ်းတဝါးဝါးနဲ့အမောင်ထဲမှာကျမတို့လမ်းလျှောက်နေရတဲ့တူပါတယ်အဲ့ဆိုကျမတို့ဒီအနာဂတ်ကိုကျမတို့ပေါ်တော့လမ်းလျှောက်နေတဲ့အချိန်မှာဒီနေ့ကျမတို့ဘယ်လိုမျိုးကြာကလာမှာအသက်ရှင်ရမယ်ယနေ့ကျမတို့ဒီနေ့ဒီထိုးထွင်းမြင်ပြီးမှအသက်ရှင်ရမယ်ပြီးတော့နောက်တစ်ခါတဘာဝလုံးအမြင်နဲ့အသက်ရှင်ဖို့ဘုရားသခင်ကျွန်တော်တို့ပြောနေတာဖြစ်ပါတယ်ဟာလေလုယာအာမင်ယနေ့ကျမတို့တဘာဝလုံးအရာတွေကိုယနေ့ကျမတို့ကမြင်ပြီးမှကျမတို့အသက်ရှင်ဖို့ရတဲ့ဘုရားသခင်မိန့်မှန်နေတာဖြစ်တယ်ဒီနေရာမှာယေစစ်ကြီးလောက်ဘုရားသခင်အဲ့လိုပြောတဲ့အချိန်မှာအယိုး6တွေကစစ်တက်ဖြစ်လာတယ်ဆိုတော့တွေ့ရတာဖြစ်ပါတယ်ဟာလေလုယာအာမင်စဉ်းစားကြည့်ပါစစ်တက်ဆိုတော့က well train ဖြစ်တယ်ကျမထင်တော့ဒီအယိုး6တွေကတေသွားတာတာမန်လူပဲဖြစ်လိမ့်မယ်ဒါပေမဲ့ဖះ prophet ပြုခိုင်းတဲ့ချိန်မှာယေဇကျေလက prophet ပြုတဲ့ချိန်မှာဒီအယိုး6တွေတာမန်လူတွေတေသွားတဲ့လူကအားလုံးကစစ်တပ်အဖြစ်ပြောင်းသွားတာဖြစ်တယ်ပြောမဆို jump promotion ဟုတ်လား jump ဖះရခင်ကနမိတ်လက္ခဏာလောက်တာဖြစ်တယ်ဖះရခင်ကအလုတ်လုတ်တဲ့ချိန်မှာတဘာဝလုံးအလုတ်လုတ်နိုင်တဲ့ဖះရခင်ဖြစ်ပါတယ်တဘာဝလုံးကြီးထွားတဲ့ရတယ်တဘာဝလုံးဖះရခင်ကနော်အပြောင်းလဲတွေကိုလုတ်ပေးတယ်ကိုကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်